ပရိသတ်များအားလုံးပဲမင်္ဂလာပါလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့စူပြေဆောင်ထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ပကြီကံကောင်းဇလန်းအောင်သိန်းခိုင်ရဲ့ရှင်မဟာကတ္တဗအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်မဆူကြောက်လားပိတ်ပလိဘွားနရီယာမင်းနှင့်မိဖုရားတို့သည်ရဟန်းဘုရားနှင့်အသက်အတိုင်းနေ၍ပြန်လည်တော်မူသောအခါဓမ္မပြည်၌ဖြစ်ကြလေကုန်၏။ဂေါတမမြတ်စွာဘုရားထင်ရှားပွင့်တော်မူသောအခါနရီယာမင်းသည်ဓမ္မပြည်မှဆုတေကာမဂ္ဂတိတိုင်းမဟာတိဋ္ဌာမြည်သောပုံနာရွာ၌ရစီဥစ္စာဂရေကရာကျွဲဝသည့်ဗြမဏမဟာတာလဘွဲ့အမည်ရာကပိလပုံသားကြီး၏ဇနီးပုံနေမကြီးဝန်း၌ပရိတန်တည်နေလေ၏။မွေးဖွားလာသောအခါလွန်စွာချစ်ဖွယ်အစင်းရှိခြင်းကြောင့်ပိပလိဟုသောအမည်ကိုမှဲ့လေ၏။ပိပလိသည်အရွယ်ရောက်သောအခါအခြားသောလူပြိုလူရွယ်များနှင့်မတူဘဲမိန်းကလေးများကိုမြင်လျင်လိုချင်သက်မစိတ်ဖြစ်ဖို့ဝေးစွာနည်းနည်းလေးများပင်ကြည်ကျင်စိတ်မရှိခဲ့ပါဒီမိန်းကလေးတွေကိုကြည့်ရတာငါစိတ်ထဲမှာရွန်စရာကောင်းတဲ့တီကောင်မြော့ကောင်ဘိုးကောင်လောက်ကောင်တွေနဲ့အတူတူပဲလို့ထင်နေမိတယ်ဟူးပိပလိအသက်20ပြည့်သောအခါမိဘများကမိန်းမပေးစားဖို့ကြံစီပြီးအိမ်တော်ပြုဖို့နားချကြလေ၏ဒါလည်းအရွယ်ရောက်လာပြီမို့အခါမလင့်စေရအောင်မိဘတို့ဝတ္တရားရှိတဲ့အတိုင်းတင့်တော်တဲ့သူနဲ့အိမ်တော်ချပေးခြင်းနဲ့ကွယ်အဖနဲ့မေမေတို့ရဲ့မိမဆိုတဲ့စကားကိုဒါမကြားပါရစေနဲ့ဒါရဲ့နှလုံးသားမှာမိဟဟုံထမလောက်ကြောက်လန့်ဆက်ဆုပ်ခြင်းဖြစ်လာပါတယ်ဒီတော့အဖတို့မေမေတို့ရှိသေးတဲ့အခါအခုလိုလူပြိုဘဝနဲ့ပဲနေပြီးအဖတို့ကွယ်လွန်တဲ့အခါတောထွက်မယ်လို့ဒါစိတ်ကူးထားပါတယ်ထို့သူတောင်းပန်ပါတော့လဲမိခင်ကအချင်းချင်းနဘူးနဆာလှုပ်လာတော့ခါမိဘကိုစိတ်မစင်းရဲစေလိုသောပိပလိသည်မိခင်ကြီးစိတ်ချမ်းသာစေရန်အကြံထုတ်ရပါတော့၏မိဘတွေကိုဒီရွယ်ထိစိတ်ဆင်းရဲအောင်မပြုလုပ်ခဲ့တဲ့ငါဒီတစ်ခါလဲမွေးမသေးတုံမချိုးဖြစ်အောင်လုပ်ရမယ်ဒီတော့ငါဘယ်လိုလုပ်ရမလဲအေးဟုတ်ပြီငါအကြံရပြီပိပလိသည်အကြံရသည့်အတိုင်းမိဘများကိုပရိရဲ့သုံးရန်ဆုံးဖြတ်လိုက်ပြီးနောက်နေသမီးသမီးချောမော်လှပလွန်တဲ့ရွှေစင်ရုပ်ထုတစ်ခုကိုသူစိတ်တိုင်းကျသွန်းလှုပ်စေလေ၏ဟင်းဒီရွှေစင်ရုပ်လိုချောမော်လှပတဲ့မိန်းကလေးဟာဒီလောကကြီးထဲမှာဘလို့မှမရှိနိုင်ဘူးဒီတော့ထို့နောက်မိခင်ဖြစ်သူကိုပြတာကမေမေတို့ဆန္ဒကိုဖြည့်ဆည်းပေးနိုင်ဖို့ဒီရွှေစင်ရုပ်နဲ့တူတဲ့မိန်းကလေးကိုရရင်တော့ဒါယူပါမယ်မေမေကောင်းပြီလေတားကြီးတာတည်ပါစေမေမေဒီရုပ်ထုနဲ့ခွဲမရအောင်တူတဲ့မိမကိုမရရအောင်ရှာဖွေပြီးဒါနဲ့ပေးစားမယ်မိခင်ဖြစ်သူလည်းဒါထံမှဂရီစကားကြားရသည်နဲ့ချက်ချင်းပဲဗေဒလက္ခဏာနဲ့ရုပ်လက္ခဏာတွင်ကျွမ်းကျင်သောပုံနာရှိဦးကိုခေါ်ယူကာရွှေစင်ရုပ်ကိုပေးရပြီးဒီရွှေစင်ရုပ်နဲ့တူတဲ့မိန်းကလေးကိုတင်တို့ပြေရွာအနှံ့မတွေ့တွေ့အောင်လိုက်ရှာကြပါတွေ့ရှိပါကထိုက်တန်သောအသက်ပြောင်းငွေကိုကျွန်ုပ်ချီးမြှင့်ပါမည်ကောင်းပါပြီတတိကတော့ကျွန်ုပ်တို့ဤရုပ်ထုနှင့်တူသောမိန်းကလေးကိုမတွေ့တွေ့အောင်ရှာဖွေပါတော့အံပုံနာရှိဦးတို့လည်းရွှေစင်ရုပ်ထုကိုယူ၍ထွက်ခွာသွားသောအခါပိပလိတို့သားသည်ထုံမြင့်ကွင်းကိုကြည့်ကာပြုံးလိုက်မိပါတော့တတိဟင်ဟင်ငါစိတ်ကူးနဲ့ထုလုပ်စေခဲ့တဲ့ဤရွှေစင်ရုပ်ကဲ့သို့နတ်သမီးသမီးချောမော်လှပတဲ့မိန်းကလေးကိုတင်တို့ရေးမြေဆုံးမထွေထွေအောင်လိုက်ရှာကြပြီတော့အဲ့ဒီမိန်းကလေးကိုမထွေထွေအောင်တင်တို့လိုက်ရှာရင်နှစ်သွေးကြတဲ့အခါငါးမိဘတွေကွယ်လွန်ကုန်ကြမှာပဲအဲ့ဒီကာကြရင်မေမေလဲငါ့ကိုနဘူးနဆာမလုံနိုင်တော့တလို့ငါလဲလှုပ်ချင်ရာကိုလှုပ်ခွင့်ရတော့မယ်ပုံနာတို့လည်းပုံနာတတိသာပိပလိအတွက်ရွှေစင်ရုပ်နဲ့ပမာတူသောကျင်းရတော်အားအပြည့်ပြည့်အနှံ့လှဲ့လေရှာဖွေလေရာမက်ရစ်တိုင်းတာဂလပြည်ရှိလူစီကားရာရေချိုးစိတ်သို့ရောက်ရှိလာခဲ့ကြလေ၏အဆွေပုံနာတို့ဒီနေရာဟာဒါကလမြို့သူမြို့သားတွေအများဆုံးရေချိုးဆင်းတဲ့နေရာဆိုတော့ကျွန်ုပ်တို့ရဲ့ချင်းရရှာပုံတော်ခရီးအတွက်ဒီနေရာမှာစောင့်ကြည့်ရှာဖွေကြအောင်ဆိုတင့်မြတ်ပါဘေရဲ့အဆွေပုံနာရဲ့ဒီတော့ရွှေစင်ရုပ်ကိုလူအများမြင်သာတဲ့နေရာမှာထားပြီးအခြေအနေစောင့်ကြည့်ကြတာပေါ့ပုံနာတို့လည်းရွှေစင်ရုပ်ကိုမလန်မကန်းမှာထား၍အခြေအနေကိုစောင့်ကြည့်နေကြစဉ်နေညိုချင်းရောက်သောအခါအမျိုးသမီးကြီးတဦးသည်ရေချိုးစိတ်သို့ဆင်းလာရင်ရွှေစင်ရုပ်ကိုတွေ့သောအခါအံ့အားသင့်သောဟန်ဖြင့်အနီးတို့လာကဤသို့ပြောဆိုလိုက်လေ။အိုးအရှင်မအချိန်မတော်ကြီးကြာမှဒီကိုဘာလာလောက်တာလဲ။မသိတော့ပါဘူး။အင်းကိုအမြန်ပြန်မာတော့။သခင်ကြီးနဲ့သခင်မကြီးတို့စိတ်ပူနေကြအောင်မယ်။စကားဆုံးသည်နဲ့ရွှေစင်ရုပ်ဤလက်မောင်းကိုပုတ်လိုက်သောအခါတွင်မှအလားလားနားလိုက်တာသခင်မမှတ်လို့စကားပြောနေတာ။လက်ဆတ်တက်တော့ရုပ်ထုကြီးပဲ။ထိုအချိန်မှာပဲပုံနာတဦးသည်ထိုအမျိုးသမီးကြီးအနီးမှနေ၍မတိမတာအကဲခတ်နေရာမှအနာသူကက်ခါမေးလိုက်ပါတော့၏။တင်းဤသခင်မသည်ဤရွှေစင်ရုပ်နှင့်အလှချင်းတူပါ၏လော။အိုးအမောင်ပုံနာကျွန်ုပ်ဤသခင်မသည်ဤရွှေစင်ရုပ်ထက်ပင်အစာပေါင်းများစွာတာလွန်လှပပေ၏။ရုပ်တရက်မြင်သော
do the young she babby. Edo Solien, Janoto di, a yeji do kesa de kushi badapie, Toshi the young name to do, may mature indo, lanyo busy lubadi. A mute mijile, to mangle, nitido ingo, yom jalea. Bonaro le, shuze yogu, yatata night dinga, a mute miji, lanyo bido, bona indo, trala geja baro e. Bonaro le, shuze young name to do, mangle indo, yala gelea, ancient bonajiga, edemia, kayi uju, buga, may mian lee. A sweet bonaro, a beti dama. อภิเกษาจ้าวยောက်ลาจาบาตะนี้อสุยปุญนาจีจนุรุติกาอีชวยเซยยุ่งเนี่ยตูดอเม็งมะช้อกูชาพวยันทั่วแค่จาจิ้นဖြစ်ပါดีจนุรุติณีทายติเดตากามกระดาตายมหาฤทธามโยนัยณีทายจาบาอีอะลูอีชวยเซยยุ่งกางาอิตะมีเนี่ยตูล้นลาบิซอตะกาไอ้นวยตูวินกาอะจ้องซงရှင်းပြจาบาลออไอ้เนี่ยตูยောက်ดอคาปุญนาตูกากะเรชิเซจวยวาดอกะบิลาปุญนาจีอีตาปัญญาชิเปบลิลุเลนอะตั่วกงยีตูเมียดอ မင်္ဂလာရှာထွက်ခဲ့ပုံအကြောင်းဆုံးကိုရှင်းပြလေ၏။ဒါကြောင့်ကျွန်တော်တို့သည်ပိပလိလူလင်ကအေးရွှေစင်ရောက်နေတူသည့်မင်္ဂလာအားရပါမှမိဘစကားနားထောင်ပါမည်ဆိုသဖြင့်တို့သည်အရှာထွက်ရမှအဆွေပုံနာအိမ်သို့ရောက်ရှိလာခဲ့ကြခြင်းဖြစ်ပါသည်။အင်းဤသို့ဆိုပါကအတင်တို့၏အမျိုးကောင်းသားသည်ဘုန်းကံရှိသောယောက်ျားပင်ဖြစ်ပေသည်။ထို့ကြောင့်ကျွန်တော်၏သမီးနှင့်ကြည်ဖြူသဘောတူပါ၏။တင်တို့တတိအားအကြောင
ဒီလိုသမီးအရှာထွက်လာတော့ပုံနာတို့လည်းဝမ်းမြောက်စွာနဲ့ပဲချွေးစင်ရုံနဲ့တကွာလက်ဆောင်ပနာတို့ကိုအနှင်းပြီးမိမိတို့၏အရှင်ကပိလပုံနာတို့ထံအမြန်ပြန်ခဲ့ကြတော့သည်နောက်ထပ်သစ်သည်မဲ့ပုံမြင်ရုပ်ပြအတန်ထွက်တရုပ်ဖော်ဇာတ်လမ်းများ audio ပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လေတဲ့ရန်ကုန်မီဒီယာဂရုပ်ချန်နယ်လေးကို subscribe လုပ်ထားပေးကြပါဦးလို့ထပ်မံတောင်းဆိုချင်ပါတယ်